ပြည်နယ်အစိုးရဖွဲ့ဝင်ဝင်ကြီးများပြည်နယ်အစိုးရဖွဲ့ဝင်ဝင်ကြီးများပြည်နယ်အဆင့်ဌာနဆိုင်ရာအကြီးအကဲများနှင့်အတူယမန်နေ့တဲ့နောက်ပိုင်းကဖမ်းဖြိုးနယ်အတွင်းရှိဒေသခွင့်ပြုရေးလုပ်ငန်းများကြီးကြပ်စစ်ဆေးခဲ့ကြောင်းသိရှိရပါသည်။ ရှိဦးစွာပြည်내ဝန်ကြီးချုပ်နှင့်ဖွဲ့ရနှစ်ထောင်နှစ်ဆယ်သုံးနှစ်ထောင်နှစ်ဆယ်လေးပန်းနာရေးနှင့်ပြည်내ငွေလုံးငွေရေပုံငွေ290တက်တမ�600ခုနှစ်ဆယ်ရှစ်တန်ဖြင့်ဖန်အမျိုးနယ်ကြည်လက်လန်ဖွံ့ဖြိုးရေးဦးစီးဌာနမှတာဝန်ယူဆောင်ရွက်သောချန်ကလေးရွှေမြင့်ကုန်းလန်းတိတ္တသမ၃တုံညာခွန်ကီလိုမီတာအားကွန်ကရစ်လန်ခင်ကျင်းလုပ်ငန်းကိုကြီးစုစစ်ဆေးရာကြည်လက်လန်ဖွံ့ဖြို
ဒီနောက်ပြည်နယ်ဝန်ကြီးချုပ်နေအဖွဲ့ဟာချက်မှတ်ပြီးစည်းနိုင်ရေးကြိုးပမ်းဆောင်ရွက်ကြရန်မှာကြားခဲ့ပါတယ်။ အဒီနောက်ပြည်နယ်ဝန်ကြီးချုပ်နေအဖွဲ့ဟာချန်ကလေးအောင်ရတနာတိုက်ကြောင်ဆရာတော်ဗတ္တနာဝိမလအားတောရောက်ဖူးမြော်ကြီးညိုရီတာသနာရေးဆိုင်ရာများနေဒေသဖွံ့ဖြိုးရေးဆိုင်ရာများရှောက်ထားတင်ပြကစံစီအစရှိတဲ့လူပွဲဝတ္ထုပစ္စည်းများနေနဝကာမအလှူငွေများအားစက္ကလှူဒဏ်ခဲ့ကြောင်သိရှိရပါတယ်။ဒီသတင်းကိုခရရင်ပြန်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်။